rather guitar tira ပဲဖြစ်ဖြစ် lead guitar tira ပဲဖြစ်ဖြစ် clicking finger style ပါပဲဖြစ်ဖြစ် guitar ပေါ်မှာလက်ချောင်းလေးထုတ်ရှားတော့မယ်ဆိုရင်ဒီလိုလေ့ကျင့်ခန်းလေးတွေကိုလူတိုင်းလူတိုင်းတီးရတီးခဲ့ရတဲ့လေ့ကျင့်ခန်းလေးပေါ့နော် professional guitar သမားကြီးလည်းဒါလေးပဲတီးခဲ့ကြတယ် guitar ပေါ်မှာပေါ့နော်ဆိုတော့ဒီ cut တွေပေါ်မှာလည်းနိုင်နိုင်လေးလေးရှိအောင်လို့လေ့ကျင့်တဲ့အခါမှာဒီလေ့ကျင့်ခန်းလေးတွေကြော်လို့မရပါဘူးဒါဆိုရင်ဒါတက်ကောင်လေးနှစ်ပေါ့နော်ဒါဒီတက်ဆိုတော့လက်ညိုးဒီပထမဆုံးဒုက္ခကိုတက်လို့ခေါ်လိုက်ရတာနှစ်ကဒါပေါ့နော်ထားပါတော့ဒါ3ဒါ4ပေါ့လက်ပန်း4ပေါ့အဲ့လိုတွက်လိုက်ရလက်ချောင်းနဲ့ပဲတွက်သွားလိုက်ရကိုယ့်အကွက်နဲ့ကိုယ်ပဲပေါ့ဒါတော့စတင်းတင်းအဲ့ဒါလေးတွေကိုတီးချင်မယ်ပေါ့နော်တီးတဲ့ခါမှာလက်မကြီးကဒီနားမှာဆိုရင်လည်းအဆင်မပြေဘူးဒါလက်မဘယ်နားလောက်မှရှိတင်လဲဆိုတော့လက်မကသူဒီနားလောက်မှဒီလောက်လေးပဲရှိတင်ပါပဲအများကြီးမလိုဘူးနော်အဲ့ဒီခါမှာလက်ချောင်းလေးတွေကအဲ့လိုတီးတဲ့ခါမှာဒီ pattern ကတော့ down up down up တီးရပါမယ် down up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  အဲ့လိုတီးတဲ့ခါမှာဘာတစ်ခါတည်းတီးလို့ရတယ်အဲ့မို့တစ်ခေါက်စင်းပေါ့တစ်ခေါက်စင်းလေးချိန်ကိုင်းလို့ရပြန်မယ်အဲ့ဒီချိန်မှာဒီ new ကဒီလိုမျိုးဖြစ်သွားမလားဆိုတာကိုဒီလိုမျိုးပေါ့နော် new ကိုကောင်းစီချင်လို့နှစ်ခေါက်တော့အနည်းဆုံးတီးပါမြန်စရာမလိုဘူးအဲ့တော့နှစ်ခေါက်စီတီးလိုက်ရတီးတဲ့အခါမှာကို6လောက်လေးနဲ့6လောက်က down ဆိုလက်ကလည်း down 6လောက်က up ဆိုလက်ကလည်း up 6လောက်နဲ့လည်းညီအောင်လို့တစ်ခါတီးသွားပါဟောအတန်လေးပဲနားထောင်ပြီးတော့မြန်စရာမလိုဘူးပေးစရာမလိုဘူးဒီလိုညီအောင်တော့တီးသွားပါတော့အောက်ကပြန်တက်တာကိုခဏမိလိုက်ပါအောင်အောက်ကတက်တာနည်းနည်းခက်တယ်1ရဲ့3ရဲ့ D မယ်ပေါ့1 3 ဒါကြီးပေါ့လားလက်ညှိုးကလည်းမဖြစ်စေနဲ့အဲ့လိုမဖြစ်စေပဲလက်ညှိုးကတည်ငြိမ်နေရမယ်နောက်တစ်ခါတက်လေးတက်လေးပေါ့နော်ဒီပေါ့နော်ဒီလက်ဒီပထရီလက်ညာဘက်လက်ကတော့ကျတော့လက်တန်းလေးတို့ထောက်ပြီးတော့လက်တန်းကိုအားသင်းနဲ့ယူတဲ့သဘောမျိုးပေါ့ဂီတာတီးတဲ့ခါမှာဒီလက်တန်းကိုအားကိုပထရန်ကိုယူဖို့အတွက်ကိုလက်တန်းကိုဘော်ဒီမှာထောက်ထားတယ်အဲ့ပြီးတော့လက်တန်းအားနဲ့တီးတယ်လို့သဘောထားလိုက်ဒါမှလက်တန်းကဒီကိုကလက်တန်းကိုမလွတ်ဖြစ်မှာပေါ့နော်အဲ့လက်တန်းကိုမလွတ်ဖြစ်တဲ့အခါမှာဘာတွေထူးခြားကြလဲဘာတွေကောင်းလဲဆိုတော့ဒီကျိုးကိုမကြည့်ဘဲနဲ့မော့ပြီးတော့တီးလို့ရှိရင်ဒီလက်တန်းထောက်ထားခြင်းအပြင်ဒီတက်ကအကွာဝေးတွေကိုသူကခံမှန်းလို့ရတယ်ပထရန်ကနေပြီးတော့ဒီကျိုးကိုငုံကြည့်စရာမလိုဘဲနဲ့သူကခံမှန်းပြီးတော့သွားလို့ရတာပေါ့နော်အဲ့ဒါလေးပြီးပြီဆိုရင်ဒီ2 3ပေါ့အဲ့လိုပြန်တက်တဲ့အခါမှာဆိုရင်ဒီပထမလေးချိန်ကမ်းမှာဒါပေါ့နော်ပြန်တက်တဲ့ခါမှာနှစ်တည်းနှစ်တည်းလက်ညှိုးမလုပ်ရပါဘူးဒါဒီဘက်ကဒေါင်းဖြစ်သွားတယ်ဒေါင်းအပ်ဒေါင်းအပ်ဟာဘီအဲ့ဒါလေးရပြီဆိုလို့ရှိရင်ဒါကျန်တဲ့ဟာလေးတွေအဲ့ဒါလိုက်တီးလိုက်ပါနော်အခုတကယ်ပြချင်တာကကြတော့ the 1 2 3 4ဒီလိုမျိုးပေါ့ဒီဘက်တစ်ခုကဒီဘက်တစ်ခုကဒီဘက်တစ်ခုကဒီဘက်တစ်ခု down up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  အဲ့တော့ဂျူးတီးမယ်သူရချက်ကတော့လက်ညှိုးမလွတ်သွားတာပဲအော်ဒါများလွယ်လွယ်လေးငါတို့တီးနေကြပဲဟုတ်ပြီပြောင်းပြန်ပြန်တီးရအောင်၄၃၁၁ဟုတ်ပဲနဲ့အခုစလက်တန်းတီးရလွတ်တယ်တီးရလွတ်တယ်တီးရလွတ်တယ်နောက်လိုချိုးဒါအဲ့ဒါမဟုတ်ဘူးနေတိုင်းတီးရနေကြပုံစံမဟုတ်ဘူးလက်တန်းတီးမယ်လက်ကလေးလက်တကျဲလက်ကလေးလက်ညိုးဒီမှာတော့လက်ညိုးကမလွတ်ဘူးနော်ဒီနောက်တချိုးသွားပြီဒီအထိမလွတ်ဘူးပြီးတော့လက်ညိုးကသူ့ကိစ္စရှိမှတက်လာတာပြန်ပြောပြမယ်4 3 1 1နောက်နှစ်ချိုးရ4 3 1တက်ကြတော့မှလက်ညိုးတက်လာပြီးတော့နောက်တချိုးသွားမယ်ဟာဘီနော်ပြန်ပြပြမယ်
ตรีวาเปลี่ยนแต่ละเมอะไรก็ไม่ดูเว้ยเนาะย่าเมเนาะดันยูมันหลบไปเนี่ยดันยูมันหลบไปเนี่ยอาจารย์ดูดิเว้ยแต่เมหน้าใบนี่อะไรมาดูวะอู้แต่เจ้าอะไรที่พี่อยู่ชีวิตเราเลี้ยงมา